နက်တက်ဗီနက်တက်ယူကရိုနစီနဲ့ပကန်းနေခီးဆက်ကြတယ်။တောင်တက်အစင်းတွေမှာဘက်ထရီဘလော့ကုန်လဲဆိုတော့ဒီဗီဒီယိုထဲမှာဖော်ပြပေးထားပါတယ်။အားလုံးပဲမင်္ဂလာပါဗျာ။အခုကျွန်တော်ပကန်းတီတီပြည့်စရာဟိုတယ်ကနေပြီးတော့မန္တလေးကိုစသွားမယ်။ဟိုတယ်ကတော်တော်လေးကိုမြမဟန်ပန်နေအများကြီးပါတယ်။ဒီ reception ကအစားစောက်ထားတာ။ပုံနေစင့်နေအထက်ထက်နဲ့စောက်ထားတာဖြစ်တယ်။ကျွန်တော်အကြိုက်ဆုံးနေရာတစ်ခုကရေကူးကန်။ရေကူးကန်ဟိုဘက်ကိုကြည့်လိုက်လို့ရှိရင် ARD မြေကြီးကိုမြင်နေရတယ်။ဆန်းဆန်းမှဆိုလုံးဝလား။ရှယ်ပဲပြောင်းအောင်မပြောင်းဘူး။မပြောင်းလို့လည်းမရဘူး။ပကန်းပုတ်ပါမန္တလေးမန္တလေးက Nectar Showroom မှာလမ်းဆုံးပါပေါ်လိုက်အောင်အခုကျွန်တော်တို့စားထွက်လာတာ 99% သွားလို့ရတဲ့ခရီးအကွာအဝေးက398ကီလိုမီတာဆိုပြီးပြတာတယ်တကယ်တမ်းတော့ခုန401ကီလိုမီတာပြတာဒီဟိုတယ်ထဲမှာလည်း2ကီလိုမီတာတော့ရော့ပါသွားရအောင်လမ်းကဒါပကံကနေအထွက်ဘယ်ဘက်ကိုကိုွေးလိုက်လို့ရှိရင်ဒါပုတ်ပါကိုသွားတဲ့လမ်းပေါ့နော်ပြတ်တာပန်းဆက်လမ်းလို့ခေါ်တယ်ကိုရင်တော့အဲဂျက်ဝင်းနဲ့ပြတ်တာပေါ့နော်နှစ်ယောက်ရှိတယ်ပါတယ်ကအတိုင်းပြောမယ်ဆိုချီကလာလေးနှစ်ယောက်ပေါ့သူရဲကောင်းနေပေါ့နော်သူရဲကောင်းနေဆိုတော့ဟိုဇော်ကြီးဖိုးဝင်သားတွေပါကြီးစားပြီးတော့အဆွမ်းရှိသွားတယ်လို့ပြောတယ်ဗျအဲ့ဒါကျွန်တော်လည်းမမြင်ဘူးတော့မသိဘူးမှန်ဂျက်ဝီကတော့တထုံမှာမေအိုစာနဲ့ဇလန်းနေဖြစ်ပြီးတော့သူကကိုမျက်ခံလိုက်ရပြတ်တာကြတော့ဘာဖြစ်လဲဆိုတော့ဒီတထုံမှာသူ့အကူကိုမျက်ခံလိုက်ရတော့ကြောက်ပြီးတော့ဒီဘက်ကိုကူးလာအဲ့တော့အနော်ထားပေါ့အနော်ထားကသူကသူရဲကောင်းဖြစ်မြောက်စားတာပေါ့တက်ဖွဲ့ကြီးပါကြီးဖွဲ့ပေးတာပြတ်တာရဲ့စွမ်းဆောင်ရည်တွေကသူတက်ဖွဲ့ကိုသူလေ့ကျင့်မေးဖို့ကဘယ်မှာမှအဆင်ပြေလဲဆိုပုတ်ပါမှာအဆင်ပြေအဲ့တော့တော်ရီတောင်ရီထဲမှာသိရမလားအသက်ရှင်အောင်ဘလူနေမှာလဲသိရမလားအဲ့တော့ပုတ်ပါမှာ training ဆင်ရပြီမယ်အနော်ထားစီကိုညီလာခံရှိရင်သူကတက်ပုတ်ပါကနေပြီးတော့လှတဲ့ပန်းကြီးတော်ပန်းတောင်ပန်းကြီးယူပြီးတော့သွားရီဆက်တာတဲ့အချိန်မှာဘယ်ရန်အရန်သဘောကျပြတ်တာမင်းကငါ့ကိုအမြဲတမ်းပန်းဆက်စီပေါ့နော်သူကတောင်ဝင်ပေးလိုက်တောင်ဝင်ပေးလိုက်တော့ကြာသူကမနှက်တိုင်းဒီလမ်းကြီးကို16မိုင်17မိုင်လောက်ရှိတဲ့လမ်းကြီးကိုသူကမနှက်တိုင်းလာပြီးတော့ပန်းဆက်တယ်လို့စာရီထဲမှာရေးထားတယ်ပေါ့အဲ့ဒါကြောင့်မလို့ဒီလမ်းကြီးကိုဒါကျက်တာပန်းဆက်လမ်းဆိုပြီးတော့ဒါနာမည်ပေးထားတာကျက်တာသာ EVC ရဲ့ဆိုရင်သူလည်းအပင်ပန်းတော်တော်တတ်ပါအောင်ပါပေါ့နော်တော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ဒါလေးကကားကြောင်းတော့မဟုတ်ဘူးနော်ဒါတစ်ဖြတ်ပေါ့ရှိတ်ကားနေပြီးတော့ပတ်စံကြီးချဲချတဲ့ဇလန်းကတော်တော်ဆိုးတာကအဲ့ဒီသူပြစ်ချလိုက်တာလမ်းမပေါ်ပြစ်ချလိုက်တော့ပတ်စံကောက်တဲ့လူကနောက်ကိုလုံးဝမကြည့်သူကလမ်းမပေါ်တက်ကောက်အဲ့ဒါကြီးအနေအရမ်းများတယ်ဖြစ်တဲ့ဘောနော်အဲ့ဒါကြီးတော့ဟာမန်ကီဟယ်လိုအမျိုးတွေမျိုးတွေကဲကျွန်တော်အခုဒီမှာပုပ်ပါတောင်ကလပ်ကိုတော့ကျွန်တော်ရောက်ရှိလာပြီဒီပုပ်ပါတောင်ကလပ်ကနေကျွန်တော်တောင်ပေါ်တော့မတက်တော့ဘူးနော်ဘာလို့အချိန်လည်းမရှိဘူးကျွန်တော်မန္တလေးသွားအောင်မှာဆိုတော့ဒီကနေပြီးတော့ကြောက်ဗရောင်းကိုသွားလို့ရတဲ့လမ်းရှိတယ်လမ်းကတောက်လျှောက်အစင်းနေပြီအဲ့တော့အဲ့ဒီအစင်းနေမှာရောကားကဘယ်လိုမောင်းလို့ရမလဲဆိုတော့စက်ကြည့်ပေးပါအောင်ဗျာပုပ်ပါတောင်ကလပ်ကနေပြီးတော့ညာဘက်ချမ်းပေါ့နော်အဲ့ဒီလမ်းတွေကနေတက်တက်ကျွန်တော်ဆဲလာတာကျွန်တော်မှတ်တာမမအောင်ဆိုရင်ဒီလမ်းကအစင်းတောက်လျှောက်ပဲဘယ်ကိုရောက်သွားမလဲဆိုတော့ဒါကြောက်ပန်းကိုရောက်သွားမယ်ပုတ်ပါတောင်ကလပ်ကနေထွက်လာတာ85ရာခိုင်နှုန်းနဲ့ထွက်လာတာကြောက်ပန်းရောက်တဲ့အထိဘလောက်ကုန်မလဲဆိုတော့စမ်းကြည့်အောင်ပုတ်ပါနဲ့ကြောက်ပန်းကိုကျွန်တော်အခုမောင်းကြည့်တာ 3% ပဲကုန်ကျွန်တော်အရှိမှတော့ဘက်ထရီကကိုယ့်ကိုကုန်တာမြန်တယ်လို့ထင်နေတာမြန်ပါပေါ့ကျွန်တော်စပော့မုန့်နဲ့ကိုကျွန်တော်အပကုန်မောင်းနေတာအခုတော့မှန်သွားပြီenergy recovery system ဆိုတာပေါ့ကွာတကယ်တမ်းတော့ဟို reverse charging system ကိုပဲပြောချင်တာပေါ့သူကတော့လောလောကူကူရေးတာပေါ့နော် light medium နဲ့ high ဆိုပြီး၃ခုရှိတယ်ပုံမှန်မှာကျတော့ light ဖြစ်တယ်အခု normal mode ထားပြီးတော့ဒီ energy recovery system ကို high ပြန်ထားလိုက်တဲ့အချိန်မှာကျတော့ battery ကတော်တော်နဲ့မကုန်တော့284မိုင်က charging station ကိုဆက်သွားအောင်ပါ284မိုင်က rest scan ကိုရောက်လာပြီဆိုတော့အသွင်းတော့မယ်ပြန်ကြတော့ပကံပုတ်ပါ284မိုင်ကဒီလိုပြန်လာတဲ့သဘောမျိုးဖြစ်သွားတာပေါ့ဗျအဲ့တော့ဘက်ထရီက44ရာခိုင်နှုန်းကျန်သေးတယ်56%ကုန်သွားရဲဆိုတော့70ရာခိုင်နှုန်းလောက်ထိအသွင်းမယ်အသွင်းပြီးရင်မန္တလေးဆက်သွားပြီစတေရှင်ကဆက်ကနည်းနည်းလေးထူးဆန်းတယ်ကျွန်တော်ပုံမှန်ဆိုလို့ရှိရင် CCS2 ဆိုလဲနှစ်ကောင် GPD ဆိုလဲနှစ်ကောင်သူ့ဆက်က GPD တကောင် CCS2 တကောင်ဒါ CCS2တော့ GPD အစီလုံးတစ်ခါရအောင်လို့ရ184မိုင်မှာကျွန်တော်တို့70ရာခိုင်နှုန်းအထိအာသွင်းလာတယ်မန္တလေးကိုဆက်သွားနေတယ်18ကီလိုဝတ်အာသွင်းခဲ့တယ်ပကံပုတ်ပါ284မိုင်ကို6800ကျားဒီကဒီ Netel U Pro ကတော့ဒီ V ထပ်စာလို့ရှိရင် battery size လည်းကြီးတယ်မော်တာလည်းကြီးတယ်အာဝင်နှုန်းလည်းနည်းနည်းလေးပုံမြန်တယ်ပေါ့နော်ညံလမ်းပေါ်မှာတော့အာမသွင်းတော့ဘူးမန္တလေးမြို့ထဲရောက်မှအာသွင်းဖို့ဆင်လာတာတွားအောင်ပါ
ferry 50 ยากายน้องยောက်วาได้เฉยมาไมค์อ่ะ356ลงยောက်ลาไปจนเราเฉาะ52ไมค์อ่ะ32ไมค์มาชายเซนเซนตะคู่สิได้แต่เราไอ้มาไม่ต้วยหรอกมันเลยยောက်มาไปต้วยไปเนี่ย87ไมค์อ่ะนี่พี่รอกูด่ามันเลยမျိုးเดียวยောက်ลาไอ้เฉยมา battery က 48 ยากายน้องจั่นดีเลยแลนนี่มาสู้จี้ไล่ไปเฉยอ่ะไมค์ไม่เหนียวมันเลยมา အဲ့ဒါအရန်သဘောကြအခုကျွန်တော်တို့ဘယ်ကိုအရင်သွားမလဲဆိုတော့နိုင်တန်မန္တလေးရှိုးရုံကိုသွားလည်ကြည့်မယ်မန္တလေးနိုင်တန်ရှိုးရုံကိုတော့ရောက်လာပြီလမ်း 30A နဲ့မြို့ပတ်လမ်းထောင်းတက်တက်မှာရှိတယ်တော့လို့ဆယ်ကျွန်တော်လိုက်ပြတစ်ချက်ကြီးနော်နိုင်တန်ယူပရိုကဒီမှာသွားလမ်းနဲ့လမ်းမှာထိပေါက်သွားပြီတော်တော်ပါသေးတဲ့အများကြီးမထိဘူးဒီဘမ်းမာရဲ့ ဒီနီကယ်တန်းတွေဒီဟာစေနေနေတိထိွားတာပဲရှိတာထိပေါက်သွားပြီဒါပေမဲ့အကန်ကောင်းတာတစ်ခုကနိုင်တန်ရှိုးရုံကျွန်တော်လမ်းမေးပြီးသွားပြီအဲ့ဒီပစ္စည်းတွေအကုန်လုံးရှိုးရုံမှာအစင်သေးရှိတယ်စေးမုတ်တာမပါဘူးပေါ့နော်ဒီပစ္စည်းကိုလက်ခါကနှစ်သိမ်းမပြည့်ဘူးအခုဒီမှာဆိုလို့ရှိရင်ဒါဒါပေမဲ့ဒုချာချာနှလုံးတက်ပေးတာကိုတွေ့ရတယ်မန္တလေးနိုင်တန်ရှိုးရုံမှာနိုင်တန် V ရောနိုင်တန်ယူပရိုနှစ်စီးလုံးကိုဒီမှာဒီစပလေးပြထားတာရှိတယ်ပြီးလို့ရှိရင်ဆာဗစ်စင်တာလည်းရှိတယ်။ နောက်တစ်ခုပြောပြရမယ်ဆိုလို့ရှိရင်နိုင်တန်ဗီကတော့နေရာ84လေးမိုင်အနေပြီးတော့အခုမန္တလေးနိုင်တန်ရှိုးရုံအထိကိုအဆိုစီ၄၀အရင်တော့မကုန်လဲဆိုတော့တော်တော်လေးမဆိုးဘူးလို့ပြောလို့ရတယ်။ဒီအမြန်လမ်းတစ်လျှောက်နဲ့ဒီမန္တလေးပတ်ချလဲကတော့တော်တော်လေးသွားလို့လာလို့အဆင်ပြေတယ်။အဲ့ဒီတော့မန္တလေးကအီဗီချစ်တဲ့ပြည်သက်တွေအနေနဲ့နိုင်တန်အီဗီတွေကိုလာရောက်လေးလာခြင်းလဲဆိုလို့ရှိရင်တော့မန္တလေးနို